365 English spoken pattern ဖြစ်ပါတယ်ဒီခါမှာတော့ကျွန်တော်စကားပြောနမူနာပုံစံ15မှာ verb1 plus object pronoun plus or not ပေါ့နော်လုပ်ချင်လို့မလုပ်ချင်လေဆိုရဲသဘောရေးထားတဲ့ sentence တွေကိုလေ့လာရမှာဖြစ်ပါတယ်ခင်ဗျာစကြည့်အောင်ပါလုပ်ချင်လို့မလုပ်ချင်လေ verb1 plus object pronoun plus or not object pronoun ဆိုတာ IDA တို့ me me တို့ XI him တို့ XI her တို့အဲ့ဒါတွေကိုပြောတာဖြစ်ပါတယ်ကြည့်အောင်ပါBelieve it or not, take it or not, usually. Hate me or not, leave me or not, target, quote it or not, carry it or not, meet me or not, read it or not, patching. Pattern 15 ပေါ့နော် pattern 15မှာကျွန်တော်တို့အရန်ကိုတွေ့ကူပါတယ် verb1 plus object pronoun plus or not ဒါကိုလုပ်ချင်လို့မလုပ်ချင်နေဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နမူနာတွေကိုလိုက်ဖတ်ကြည့်ပါရှေ့က verb တွေနေရာမှာအစားထိုးပြီးသုံးဆွဲကြည့်ပါဘယ်လိုပြောမလဲနမူနာဝါကြလေးရေးကြည့်ပါဒါဆိုတော့ဒီခုနဒီ pattern ကကိုယ်ပိုင်ဖြစ်သွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာလေ့ကျင့်ကြည့်ပါအဆင်ပြေမယ်လို့ထင်ပါတယ်